ဘိုးချုပ်ကံမှုကိုထိန်ချုပ်ထားခြင်းလို့တိုင်းသားဒေသတွေအတွက်အစိုးရကဘတ်ဂျက်တွေချပေးတာနေနေတာဖြစ်တယ်လို့တိုင်းသားကောင်ဆောင်တွေကပြောဆိုလိုက်တဲ့သတင်းကိုဆိုသီဟာကပေးပို့ထားပါရရှင်။ မြန်မာနိုင်ငံရဲ့ဝင်ငွေဟာအဓိကအပြင်တိုင်းရင်းသားဒေသကထွက်တဲ့တဘာဝတန်စာရယောင်ချမှုကနေရရှိနေပေမဲ့အဲ့ဒီဒေသဖွံ့ဖြိုးရေးအတွက်ပြန်လည်သုံးဆွဲတာဟာနေပါနေတယ်လို့တိုင်းရင်းသားခေါင်းဆောင်တွေကဝေဖန်နေကြပါတယ်။တိုင်းရင်းသားဒေသတွေအခုအလုံးရဲ့တန်စာတော့ဘိုးကရှုပ်တယ်။ကချင်မှာတက်တုံးပြုံသွားတယ်။ကြောက်စင်းပြုံသွားတယ်။ရှမ်းပြည်မှာလည်းမိုင်းတွေအများကြီးလှုပ်ပြီးကမှခရောက်တ
Antang, Jamet, no, Siwaya policy, Lumuya policy, Luda policy, she de Lugenoa. You sir. You don't soon so that all the Quajabu Hogan and Dandu Nido, Loba, Niti, Eludo, General Piona and Aka, General Pinet, you know, the chap Pinet in Dandu to Malobus, Tinin General Piona. အစိုးရအနေနဲ့တိုင်းရင်းသားဒေသအတွက်တည်ရန်သာရဝင်ရဲ့အနေငယ်ကိုသာဒေသဖွံ့ဖြိုးရေးအတွက်ပြန်လည်အသုံးပြုနေတယ်လို့လည်းလွတ်လပ်တဲ့စစ်တမ်းတွေမှာဖော်ပြထားပါတယ်။ဒီလိုတိုင်းရင်းသားဒေသဖွံ့ဖြိုးတိုးတက်ရေးနောက်နေနေတာဟာစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုတည်ဆောက်နိုင်လို့ဖြစ်ပြီးဖက်ဒရယ်စနစ်ကိုသာကျင့်သုံးနိုင်မယ်ဆိုရင်တိုင်းရင်းသားဒေသတွေမှာလည်းအမ